dine yoyo le ba wo chin na ye pya so bi lo dine ka raw mimimi po le dai ka bo no ko sa ya ko sponsor pya bo no na pya designer cha raw mimya ma so ba pya lo win na so that ba phanek le ya raw lili ya ni mi tha ba shin make up ka raw jessica han ma shin ayang yi cha mu ba raw ko sai chai ba ba so bi ya cha di ayang mo wo bu ho so bi minute ka so aphyu wet de so ti wo ta ji la bi na ba lu de ba chai de ဆန်ကြတဲ့တော့အရင်လေးတွေကြိုက်တာလေအဲ20ကျော်တဲ့နောက်ပိုင်းကတော့အခုလေးတွေကြိုက်တယ်သူတို့နဲ့တူရင်ခုံနေအဲဘာပြောတော်တဲ့သူတွေရစီခြင်းနဲ့အဲဒါပေမဲ့အကယ်မီကတော့ကန်ကောင်းတဲ့သူကတော့ဘူးပြောပိုင်ဆိုင်ရမှာပေါ့နော်ဟုတ်အရင်ပြောတာလေအရင်ပြောတယ်အရင်ရှင်းခုံနေဟိုဘယ်လိုပြောရမလဲ ကိုအိမ်မက်လာလို့တောင်ထင်ရတာအောင်စိတ်လှုပ်ရှားခဲ့ရဆိုတော့အဲ့တည်းအဲဒါသူတို့လည်းကိုလိုပဲရတဲ့သူတွေအကုန်လုံးကဒီလိုပဲတူတိုင်းရဟုတ်